ဘိုက်ကာလို့ပြောလိုက်ရင်လူတိုင်းစိတ်ကူးရဲမှာပေါ်လာတာကဒီလိုခတ်မိုက်မိုက်ပေါ့ဒါပေမဲ့တကယ်လက်တွေ့ဘဝပုံကနေကြာဟင်ပစ္စည်းရပြုတ်ကြရမယ်အေးပါဟာငါအချိန်မီပို့လိုက်မယ်ဟေးခလေးကြောင့်တော့ဘုံမလို့လေဟိုဘက်ရောက်မှသေတော့ရောက်လိုက်အောင်မယ်ကြောင်းတော့မလို့ဗျနေရလူတွေအတွက်တော့မော်တော်ဆိုင်ကယ်တစ်စီးအောင်အလုပ်တွေပြီးဖို့လိုရာရောက်ဖို့သွားဖို့လာဖို့မဖြစ်မနေလိုအပ်ချက်ပါသူတို့တွေကမှတကယ်ဘိုက်ကာကြီးဆိုင်ကယ်ဟီးရိုးတွေပါပဲဘိုက်ကာရိုင်းရဲ့နေ့စဉ်ဘဝမှာအမြဲတူရှိနေမဲ့ PTT Max Flex အရေးအသွေးမြင့်ဆိုင်ကယ်ချောစီအခုနှစ်ရကြီးရရှမ်းမှုကြောင့်ထိခိုက်ပျက်စီးခဲ့တဲ့မိုးစဘာတိနှံစိုက်ခင်းတွေကိုဇူလိုင်လကုန်ပိုင်းကစတင်ပြီးစိုက်ပျိုးရေးဦးစီးဌာနကစည်ရင်းကောက်ယူနေပါတယ်ဒီသတင်းကိုတော့စွချစ်ချစ်ပိုင်းတင်ဆက်ပေးမှာပါရှင်တဘာဝဘေးရန်တွေရဲ့အကြောင်းသိနှံပျက်စီးဆုံးရှုံးမှုတွေကိုစိုက်ပျိုးရေးမွေးမြူရေးနယ်စပ်မြောင်းဝန်ကြီးဌာနကနေစည်ရင်းကောက်ယူပြီးနှစ်စဉ်ထောက်ပံ့မှုတွေပြုလုပ်ပေးနေတာဖြစ်ပါတယ်ဒီနှစ်အတွက်ရည်ကြီးရေရှမ်းမှုကြောင့်ပျက်စီးဆုံးရှုံးခဲ့တဲ့စိုက်ခင်းဧကအရေးအတွက်ကိုလည်းစတင်စည်ရင်းကောက်ယူနေပြီဖြစ်ပါတယ်ငောက်အောင်မှာမြေပြင်မှာစည်ရင်းကောက်နေကြတော့ဗျအော်ဘူးရပိုင်းမှာမူဝါကြတော့ဒီကျွန်တော်ဦးစီးဌာနအနေနဲ့ကတော့ကြားသွားတဲ့ချိန်မှာအပင်တွေဘယ်လောက်ထိခဲ့သွားမလဲထိခဲ့သွားမယ်ဆိုလို့ရှိရင်တော့ပြန်လဲစိုက်ပျိုးနိုင်မှုဒါမှမဟုတ်လို့ရှင်လေကျွန်တော်တို့မျိုးပြောင်းပြီးတော့စိုက်ပျိုးဖို့သီးနှံပြောင်းပြီးစိုက်ပျိုးဖို့ဒါတွေကတော့တောင်သူတွေနဲ့ဆက်လက်ပြီးတော့အချင်းဒီပေါ်မှာသုံးသက်ပြီးကြမှာကျွန်တော်ဆောင်ရွက်သွားမှာဖြစ်ပါတယ်အဲဒီတော့ကြောင့်လိုအပ်တဲ့မျိုးတို့ဟိုစိုင်းကြီးစနစ်တို့လိုအပ်တဲ့အားတွေကိုကျွန်တော်တို့ကဒါအောက်ချီမှာအချင်းဒီပေါ်မှာပြန်လဲသုံးသက်ပြီးအမြန်ဆုံးပြန်လဲဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ဗျဟုတ်မုတ်တုံဝင်မှုမိုးရွာသွန်းမှုနဲ့မြေကြီးအခြေအနေပေါ်မှာမူတည်ပြီးရေကြီးရေရှမ်းမှုတွေဖြစ်ပေါ်တတ်ပါတယ်။စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနအနေနဲ့ရေကြီးရေရှမ်းမှုတွေဖြစ်ပေါ်လာရင်ထိခိုက်ဆုံးရှုံးမှုနည်းအောင်မိုးကြိုကာလမှာချောင်းကောမြောင်းကောတွေနဲ့ရွေသွင်းရေနှုတ်မြောင်းတွေကိုရေစည်းရေလာကောင်းမွန်အောင်ကြိုတင်ဆောင်ရွက်ထားတယ်လို့ပြောပါတယ်။ဒီကနေ့နှစ်နှစ်လောက်ကစပြီးတက်တာလာတဲ့သမီးရေစင်းနေစင်းအရေးကြီးတဲ့ရေနှုတ်မြောင်းတွေတူတူပေးတာရေနှုတ်မြောင်းကိစ္စအကြေတဲ့မှာလေနောက်နှစ်လောက်ဆိုရင်နောက်မှပဲတော်တော်ပြည့်ပြည့်စုံကမှမှာပဲတမီးရဲ့ဌာနအနေနဲ့သင်းနံအမျိုးအစားနဲ့ပျက်စီးဆုံးရှုံးမှုအခြေအနေပေါ်မှာမူတည်ပြီးတော့တဧကကိုကျက်တဲ့တောင်းကနေအများဆုံးကျက်တဲ့သိန်းထိထောက်ပံ့ပေးရနေတာဖြစ်ပြီးတော့ပြန်လည်စိုက်ပျိုးလို့ရတဲ့စိုက်ဧကတွေအတွက်ကိုတော့မျိုးစေ့ထောက်ပံ့ပေးတယ်လို့သိရပါတယ်အခုအခါမှာမိုးခေါင်မှုကြောင့်ထိခိုက်ပျက်စီးခဲ့တဲ့မိုးစဘာတင်းတန်ဆိုင်ခင်းတွေအတွက်လည်းတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့တွေကထောက်ခံတင်ပြလာခဲ့ရင်စစ်စစ်ပြီးတော့ထောက်ပံ့ပေးရသွားမှာဖြစ်တယ်လို့စိုက်ပျိုးရေးဦးစီးဌာနကနေသိရပါဗျ။သဘာဝ BN ရဲ့ကြောင့်တင်းတန်ပျက်စီးဆုံးရှုံးမှုတွေအပေါ်မှာထောက်ပံ့မှုလုပ်ငန်းစဉ်အတွက်အခုနှစ်မှာအစိုးရက15ဘီလီယံချပေးထားတာဖြစ်ပြီးတော့အစိုးရကို7.5ဘီလီယံထပ်မံတင်ပြတောင်းခံထားတယ်လို့လည်းသိရပါဗျ။ပြည်ကနေ2018-2019မှာရေကြီးရေရှမ်းမှုအပါအဝင်သဘာဝဘေးရန်တွေအကြောင်းပျက်စီးဆုံးရှုံးတဲ့ဧကပေါင်း6,800ကျော်ရှိခဲ့ပြီးတော့ထောက်ပံ့မှုအတွက်ကျပ်30.343ဘီလီယံအသုံးပြုခဲ့တယ်လို့စိုက်ပျိုးရေးမွေးမြူရေးနယ်စပ်မြောင်းဝန်ကြီးဌာနကနေသိရပါဗျ။ကျွန်မကတော့ဆိုချစ်ချစ်ပိုင်းမှာ